ဟုတ်ကဲ့ခင်ဗျာတရားစီရင်ရေးနေဥပဒေရေးရာကိစ္စရပ်တွေနဲ့ပတ်သက်ပြီးပြည်သူ့လွှတ်တော်တရားစီရင်ရေးဥပဒေရေးရာကော်မတီရှေ့နေများကွန်ရက်နဲ့မြန်မာနိုင်ငံစာနယ်ဇင်းများကွန်ရက်တို့ဖေဖော်ဝါရီလ2ရက်နေ့ကရန်ကုန်မြို့ UMFCCIN ခန့်မှန်းမှာတွေ့ဆုံဆွေးနွေးခဲ့ကြပါဗျာ။ဆရာငင်းချမ်းရဲ့နေ့မှာငင်းချမ်းရဲ့ကိုဆန္ဒထုတ်ဖော်တဲ့အနေနဲ့ကလေးတွေကသူတို့ဆန္ဒပြဖို့လို့ဆယ်မြို့နယ်ဖွင့်တောင်းနေဘယ်မှမပြီးဘူး။မပြီးတော့ကလေးတွေကပြတ်တယ်။အဲ့ဒါဆယ်မြို့နယ်မှာဆယ်ရုံးခွဲပြီးဆယ်မှုဆွဲတယ်။ဥပမာဆက်ရှင်ဒီကလေးတွေဆိုတော့ကလေးတွေလည်းချားလည်းချားပြီးကျွန်တော်တို့ကဘာမှမဟုတ်တာမှမလုပ်ဘူး။ညီငယ်ကြီးလိုလားကြောင့်ဆန္ဒထုတ်ခေါ်တယ်။ဒါလည်းတစ်နှစ်မှတစ်ရက်ပဲ။စက်တင်ဘာ20လ21လတို့ပြည်ပဆိုင်ညီငယ်ကြီးနေ27မှာအဲ့တော့ဒီဟာသူတို့ကြုံကြိုက်လို့ခွင့်တောင်းတယ်ခွင့်မပြုဘူးခွင့်မပြုတော့လို့ကလုပ်လိုက်။အဲ့တော့ပုံမှန်18နဲ့ညှိသွားတယ်နနေ9နိုင်ွယ်ကနေစတင်ပြုလုပ်တဲ့ဒီစင်းလေးဘွဲမှာရှင်းနေတွေတင်ပြလာတဲ့နောက်ရှင်းဖွဲ့စည်းပုံအခြေခံဥပဒေမှာပြင်ဆင်ဖို့လိုအပ်နေတဲ့အချက်လက်တွေနောက်ဆန္ဒထုတ်ဖို့သူတွေအပေါ်တင်ကြထားတဲ့ဥပဒေအနေနဲ့ပတ်သက်ပြီးတင်ပြဆွေးနွေးခဲ့ကြပါတယ်။အဲ့ဒီလိုတင်ပြဆွေးနွေးလာတဲ့အချက်တွေကိုပြည်သူ့လွှတ်တော်တရားစီရင်ရေးဥပဒေရေးရာကော်မတီအနေနဲ့လွှတ်တော်မှာတင်ပြဆွေးနွေးသွားဖို့ရှိတယ်လို့နောက်ရှင်းဖွဲ့စည်းပုံမှာပြင်ဆင်ဖို့လိုအပ်ချက်တွေကိုတေချာပြုစုပေးထားဖို့နဲ့နောက်ရှင်းဖွဲ့စည်းပုံကိုပြင်ဆင်နိုင်ဖို့အတွက်ကြိုးစားပေးသွားမယ်လို့ဆိုပါတယ်။ခုမီပြောလို့ဘုရားဒီဆက်ရှိကိုဟိုတကယ်ဆက်ရှိရဲ့အနှစ်သာရလောက်တော့လောက်တော့တာမို့တော့မယ်နဲ့ဟိုတမီမိုပဲဒါဖိနှိပ်တဲ့လိုဖြစ်သွားပြီဆက်ရှိအနှစ်သာရမှာပဲဟိုဟိုဆန္ဒပြတဲ့ဖွဲ့စည်းရဲမှာပဲအပြန်လာညီညာခုံကြရိုက်ကြပို့ကြဒီ riot တွေတွေဖြစ်မှာဆိုတော့ enforce လုပ်ဖို့ကျွန်တော်ကရည်ရွယ်ပြီးတော့နည်းနည်းလက်ခံခဲ့တာဟုတ်တယ်ဟုတ်တယ်ခေါ်တာပါကျွန်တော်တက်တွေ့မှာတော့ဟိုကျွန်တော်တို့ကမ်းတင်မှုအတွက်ခိုင်လုံတဲ့အကြောင်းတွေဖြစ်သွားပြီအခုဆိုခုနပြောတဲ့ကမ္ဘာညီညာရေးဖြစ်တဲ့ကိစ္စမျိုးကကျွန်တော်တို့အထောက်အထားဖြစ်သွားပြီတကယ်လူရင်းကိုမြောင်းတော့ဘူးဆိုတော့ပြန်တည်မှုဖြစ်ပါမယ်အဲ့ဒါပါကျွန်တော်တို့ဆိုရင်ပြည်စုံကသူတို့တော့ဆိုပြီးကြောင်းနေပြည်စုံကရေးပါအဲ့ဒါတော့ပိုသည်မရှိပါဘူးကျွန်တော်တို့ကျွန်တော်တို့ပြည်မှာတော့ကျွန်တော်အဓိကတော့ကြိုးစားဖို့အမှတ်ခံပါတယ်ခပ်ပါခံပါဒီစနေဘက်မှာရန်ကုန်မြို့ရှိထင်ကရရှေဟောင်းတမိုင်းဝင်အဆောက်အုံကိုအရင်တိုင်းတရားရုံးဖြစ်တာဆက်လက်ထားရှိပြီးဖို့ကိုလည်းရှေ့နေမြကွန်ရက်ကထပ်မံတင်ပြဆွေးနွေးခဲ့ကြပါတယ်။ဒီစနေဘက်ကိုပြည်သူ့လွှတ်တော်တရားစီရင်ရေးဥပဒေရေးကော်မတီမြန်မာနိုင်ငံစာနယ်ဇင်းမြကွန်ရက်နဲ့ရှေ့နေမြကွန်ရက်မှာစုစုပေါင်းအဖွဲ့ဝင်15ဦးခန့်တက်ရောက်ဆွေးနွေးခဲ့ကြပါတယ်ခင်ဗျာ။